Okay, can you see now? Yes, yes. Okay, very good. First of all, good evening to everyone, especially Sir Joseph and everyone here for our second class. Father, can you go back just Wait last for a while. night's lecture? Because we don't have record video, so they want to listen again. Or some students wants to share their assignment from here. And this is new lecture. Just wait for a while. Just wait for a while. Okay, okay, yes, Father, yes. Can you hear me now? Can you hear me now? Yes, Father, yes. Okay, because I'm using the cell phone audio. That's better than my computer audio. We can see you, but we can't hear you. Oh, you cannot hear me now? You cannot hear me? No, we hear you, we hear you. Yes, we can hear you. But we can't see you yet. Oh, boleh angge tu akan berani kutong hara. Boleh macam I have two. You have two. The other one is camera, so you can see me. Oh, yes. Now I can see you already. Okay. So first of all, good evening, everyone, and welcome for this lecture. And yesterday's lecture, I have prepared the Word file, and I'll send you after this lecture. But I did not prepare the PowerPoint. But for today, I have prepared the PowerPoint. So I'll send you both the Word file as well as the PowerPoint file. Are you going to translate, sir? Are you going to translate, or I'll continue? Continue, Father. Okay, continue. Okay. So today we will talk about benefits of communication and 7 C's of communication. How to communicate effectively for everyone, either you are a private individual or you're a professional. So those can be useful. So we begin with benefits of communication. How does it help us? What are the usefulness of communication? Okay. So first of all, the importance of communication is good for professional life because this communication helps us to make our work better, relevant, productive, and be good at what we are doing, either you are in the house or you are in the office, whatever. So it can be very helpful to be good to ourselves and good to other people, especially our work, how to communicate our work well to people. So it can also promote our network with other people because you are good at communicating. So your network of people will increase and people will like you, people will appreciate you, people will benefit what you are doing. Either you're a teacher, you are a bank employee, you are a government employee, you're a social worker, you are a religious person, you're a young man or a young woman, does not matter. So it can professionally benefit us, also benefit our work, especially people we serve. Okay. So that's one thing. So Joseph, is there anyone going to translate, or I will just continue?
Okay, no problem. Okay, we go continue. So, in the case of personal way, if we are good at communicating, our emotions, our ideas can help to build good relationship with people, with the superiors, people who are in authority, or people who are colleagues, or people with whom we work with. Like, for example, if a teacher is good in communicating, the students will like him or her. Also, parents will also like him or her. Or a government employee, people will like him or her because he's able to express his ideas, his emotions, and that makes a better relationship. And that's how the more and more people will like him or her. So it's very, very helpful for people. Okay. Can you hear me, sir? Can you hear me? Yes, we hear you. Hello. Among It's still not working properly. I don't know. Okay, I was here. My internet is not very good. That's why it's happening like this. Okay, let's continue. So, we're able to help ourselves because communication. So in short, if we communicate well, we will have better relationship with people because we share our ideas and knowledge. Father, I will translate first. Yes. Can you go the first slide from chapter? Okay, so dinya timbima ga accounting bono accounting ga accounting ga ro benefits of communication ဆိုတာကျွန်တော်တို့ကနေပြီးတော့သူများကိုဆက်သွယ်ခြင်းအပြင်ဘာတွေရတာတလဲဆိုတဲ့အကျိုးကျေးဇူးအကြောင်းပြောတာဖြစ်တယ်တဲ့ Yes second slide the communication place ဆက်သွယ်ရေးဆိုတဲ့အရာကတဲ့ both professional အသက်မွေးဝမ်းကြောင်းလုပ်ငန်းမှာပဲဖြစ်ဖြစ် personal settings လူတယောက်ချင်းစီဘဝမှာပဲဖြစ်ဖြစ်တဲ့အင်မတန်မှအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်တဲ့ The ability to communicate effectively သူများကိုထိထိရောက်ရောက်ဆက်သွယ်နိုင်ခြင်းပြောချင်တာကတော့ကိုပြောချင်တဲ့ဟာကိုတခြားလူနားလည်အောင်ပြောဆိုနိုင်တဲ့စွမ်းရည်ဟာတဲ့ဘဝမှာပဲဖြစ်ဖြစ်တဲ့အလုပ်ခွင်မှာပဲဖြစ်ဖြစ်အောင်မြင်ဖို့အတွက်အဓိကအခရာကျတယ်တဲ့ကိုကဘဝမှာလုပ်ငန်းခွင်မှာအောင်မြင်ရှင်လဲဆိုရင်တခြားသူတွေကိုထိထိရောက်ရောက်ဆက်သွယ်ပြောဆိုတတ်ဖို့လိုအပ်တယ်လို့ပြောချင်တာဖြစ်တယ် Being able to promote oneself professionally တခြားသူတွေနဲ့ networking ဆက်သွယ်ခြင်းမိတ်ဖက်ပေါင်းခြင်းအပြင်တဲ့ကိုပညာရှိပြည်ဖြစ်တင်နိုင်ခြင်းနောက်တစ်ခါ effective communication ထိထိရောက်ရောက်ဆက်သွယ်နိုင်ခြင်းဟာတဲ့ one career လူတစ်ယောက်ရဲ့အသက်မွေးဝမ်းကြောင်းအတွက်လည်းပဲအင်မတန်မှအရေးကြီးတဲ့တိုးတက်မှုလမ်းကြောင်းတစ်ခုဖြစ်ပါတယ်တဲ့ In personal settings ကျွန်တော်တို့လူတစ်ယောက်ချင်းစီကိုကြည့်တဲ့အခါမှာလည်းပဲတဲ့ emotions ကျွန်တော်တို့ရဲ့ခံစားချက်တွေစိတ်ခံစားချက်တွေ ideas ကျွန်တော်တို့ရဲ့အယူဆတွေကိုတခြားသူတွေကိုပြောပြနိုင်ခြင်းဟာလည်းအရေးကြီးတယ်တဲ့ဘာအတွက်အရေးကြီးတယ်လဲဆိုရင် for building relationships ခင်မင်ရင်းနှီးမှုတည်ဆောက်ဖို့အတွက် and making connections with others တခြားသူတွေနဲ့အဆက်အသွယ်တည်ဆောက်ဖို့အတွက်နဲ့တခြားသူတွေနဲ့တငယ်ချင်းဖွဲ့ဖို့အတွက်အရေးကြီးတဲ့အရာဖြစ်တယ်တဲ့
communication is many different modes ဒီဆက်သွယ်ရေးဆိုတဲ့နေရာမှာမနေ့ကပြောတဲ့ဟာပြန်ပြောမယ်ဆိုရင်ပတ်စံနဲ့ဆက်သွယ်ရရှိတယ်တချို့ကစာနဲ့ရေးပြီးတော့ဆက်သွယ်ရရှိတယ်တချို့ကျတော့စာနဲ့လည်းမရေးဘူးပတ်စံနဲ့လည်းမပြောအမူအရာနဲ့ဆက်သွယ်ရရှိတယ်အဲ့ဒါမျိုးပုံစံနဲ့ဆက်သွယ်တဲ့အခန်းကဏ္ဍအားလုံးဟာတဲ့တယောက်နဲ့တယောက် between individuals တယောက်ချင်းစီတယောက်နဲ့တယောက်အကြားထဲမှာ connection အထီးအတွေ့ဆက်ဆက်မှုဆက်သွယ်မှုရရှိဖို့အတွက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ကြတယ်တဲ့ In society လူအဖွဲ့အစည်းမှာ communication serves its purpose in fostering relationships and sharing knowledge ကျွန်တော်တို့လူအဖွဲ့အစည်းမှာကြတော့တဲ့ကျွန်တော်တို့အတိတရားတွေကိုဝေမျှပြဖို့နဲ့ကျွန်တော်တို့ရဲ့ခင်မင်းရင်းနှီးမှုတွေကိုကိုကောင်းတိဆောက်ဖို့ရည်ချက်တွေအတွက်တဲ့ဒီဆက်သွယ်ရေးဟာတယောက်နဲ့ဆက်သွယ်ခြင်းဟာအရေးကြီးတယ်ဆိုတာကိုပြသတယ်တဲ့ The exchange of information တရင်အချက်အလက်တွေဝေမျှခြင်းဟာလည်းပဲအင်မတန်မှအရေးကြီးတယ် in making sure everyone needs their intentions လူတယောက်ချင်းစီရဲ့လိုအပ်တဲ့အရာတွေအတွက်လည်းပဲတရင်အချက်အလက်တွေမှချင်းဟာအင်မတန်အရေးကြီးတယ်ပြောချင်တာကတော့ဥမာယောဂရှိတယ်ပဲသွားနေဥမာရှိတဲ့ယောဂရှိတယ်မသွားနေအဲ့ဒါမျိုးတရင်အချက်တွေဝေမျှခြင်းဟာလူတယောက်ချင်းစီအတွက်တည်တင်တည်ထားတဲ့အရာတွေပြီးတော့ရေးကြည့်တယ်တဲ့ intentions are conveyed ရည်ရွယ်ချက်တွေဟာလည်းပဲအချင်းချင်းပြောဆိုဝေမျှကြတယ်တဲ့ to advance personal agendas တယောက်ချင်းစီရဲ့ကျွန်တော်ကဒီလိုဖြစ်ချင်တယ်ကျွန်တော်ကဒါမျိုးဖြစ်ချင်တယ်ကျွန်တော်ကဒီလိုအောင်မြင်ချင်တယ်ဆိုတဲ့ကိုယ့်ရဲ့အစီအစဉ်တွေကိုတခြားသူတွေပြောပြတာဟာလည်းပဲအင်မတန်မှအရေးကြီးတယ်တဲ့ achieve collective goals နောက်ပြီးတော့ကျွန်တော်တို့ဘုံညီမှန်းချက်တွေကိုအောင်မြင်ဖို့အတွက်လည်းအထောက်အကူပေးတယ်တဲ့ nation building တိုင်းပြည်တည်ဆောက်တဲ့အရာတွေလည်းပဲအထောက်အကူပေးတယ်တဲ့ development of society လူအဖွဲ့အစည်းရဲ့တိုးတက်မှုအတွက်လည်းပဲအရေးကြီးတယ်တဲ့နောက် community ကိုယ့်အဖွဲ့အစည်းနောက်ပြီးတော့လူသားတွေရဲ့အောင်မြင်တိုးတက်ဖို့အတွက်လည်းပဲတရင်အချက်လက်တွေဝေမျှခြင်းအင်မတန်မှအကျိုးရှိတယ်လိုအပ်တယ်ဆိုတာပြတယ်တဲ့အဲ့တော့ types of communication ဆက်သွယ်ခြင်းပုံစံအမျိုးအစားမှာနှစ်ခုရှိတယ်တဲ့နံပါတ်1ကတော့ formal တရားဝင်ဆက်သွယ်ခြင်းပေါ့နော် B ကတော့ informal ပုံမှန်မဟုတ်ဘဲဖြစ်တယ်လို့ဆက်သွယ်ခြင်းဆိုပြီးတော့နှစ်ခုရှိတယ်တဲ့ Yes father Okay, so one way to look at is formal communication and informal communication. For example, the class that we are having is a formal communication, it's organized, everything is structured, the teacher, the students, everyone participates. Or like in a meeting of a government or meeting of an NGO, everything is planned, the place, the time, duration, the agenda. So that is called something formal way of communicating. So who will speak, how long to speak, what they need to speak, that is called formal communication. Formal communication ဆိုတာကတော့တေချာစစ်စင်ပြီးတော့ဆက်သွယ်ခြင်းပေါ့နော်တေချာစစ်စင်ပြီးတော့ဆက်သွယ်ခြင်းဆိုတာကခဏလေးနော် That means in a formal communication there is a structure. Wait father wait ဆိုတော့ Yes. တရားဝင်ဆက်သွယ်ခြင်းဆိုတာကတော့ဒီတလားလုံးညနေ9နာရီကနေပြီးတော့10နာရီခွဲပြီးအတန်းရှိမယ်ကြောင်းတဲကြပါလို့တရားဝင်ပြောလာတာကတရားဝင်ဆက်သွယ်ခြင်းဖြစ်တယ်ပေါ့နော်တကယ်ဘယ်နိုင်ကဘယ်နိုင်ထိစာသင်မယ်ဆိုတာကြိုတင်စီစဉ်ထားတဲ့အရာကို formal communication လို့ခေါ်တယ်။ဥပမာမနေ့ပြန်9နာရီကနေ12နာရီထိစီဝေးရှိပါမယ်လို့ကြိုတင်အတည်ပြုထားတယ်ဆိုရင်အဲ့ဒါပါလေ formal communication လို့ခေါ်တယ်တဲ့ Okay. So in formal communication, there is a kind of structure. People who are in the top, people are in the middle, people are in the bottom.
So there is a hierarchy of professional relationship, my superior, my authority, my boss. So how they need to communicate. Sometimes they talk together in an official meeting. Sometimes they communicate through writing or guidelines or policy. So that's part of formal communication. ဥပမာလောက်ခွင်မှာဆိုရင်လည်းဥပမာဆိုအားဆုံးဌာနမှာဆိုရင်အထက်အရာရှိကနေပြီးအမိစာထုတ်ပြန်လိုက်တယ်ဒီနေ့ဘသူ့ခန်းလိုက်ပါပြီဘသူ့ထုတ်ပြန်လိုက်တယ်ဘယ်လိုမျိုးဥပဒေပြဋ္ဌာန်းလိုက်ပါတယ်ဆိုပြီးတော့ရုံးစာနဲ့စာရွက်စာနဲ့ထုတ်ပြန်တာကဘာခေါ်လဲဆိုအဲ့ဒါ formal communication တရားဝင်ဆက်သွယ်ခြင်းဥပမာကျွန်တော်တို့ရုံးမှာဆိုရင်လည်းပြီးခဲ့တဲ့ပတ်တုန်းကကျွန်တော်တို့ရုံးဝန်ထမ်းတွေတဏ္ဍာငါလုံးမှာရှေ့ဝန်ထမ်းတွေအလားစာတူပေးလိုက်တယ်လို့စာနဲ့ပြည်နဲ့ကျင်ညာလိုက်တယ်အဲ့ဒါပါလဲဆိုရင်တရားဝင်ဆက်သွယ်ခြင်းအဲ့ဒါမျိုးကိုခေါ်တာဖြစ်တယ်တဲ့ဥပမာစာနံပါတ်နဲ့ထွက်တယ်စာမှတ်နဲ့ထွက်ပြီးတော့ဥပမာဟိုတနေ့အဆိုရင်ကျောင်းသားရေးကော်မတီကနေပြီးတော့သူတို့တင်ပြရတဲ့စာရှိတယ်အဲ့ဒါကိုကျွန်တော်ရုံးကနေပြီးတော့စာမှတ်384-2023စာမှတ်နဲ့ထွက်လာတယ်အဲ့ဒါပါခေါ်လဲဆို formal communication ဆိုရင်အဲ့လိုမျိုးသွားတယ်တဲ့ So formal communication, it can be from top to bottom or bottom to top. Like the boss informs the colleagues, people who are under his care, or the employees can also inform the boss. It can be both way, from top to bottom or bottom to up. တရားဝင်ဆက်သွယ်ခြင်းဆိုတာကတခါကြရင်အောက်ခြေဝန်ထမ်းနေပြီးတော့အထက်အရာရှိကိုစာပေးတာလည်းရှိနိုင်တယ်တခါကျအထက်အရာရှိကအောက်စာပေးတာလည်းရှိနိုင်တယ်အဲ့ဒီဟာအားလုံးကတရားဝင်ဆက်သွယ်ခြင်းလို့ခေါ်တယ်ဥပမာပြီးခဲ့တဲ့ပတ်တော့ကျွန်တော်ဝန်ထမ်းတယောက်ကနှစ်လုတ်တဲ့ခွင့်တောင်းတယ်ဗောလုတ်တဲ့ခွင့်10ရက်ပေးပါဆိုပြီးတော့ကျွန်တော်တို့ဥပဒေမှာလုတ်တဲ့ခွင့်တစ်နှစ်မှာ12ရက်ယူလို့ရတယ်ဆိုအဲ့ဒါဆိုလုတ်တဲ့ခွင့်သူကတောင်းလာတယ်ဆိုအောက်ခြေကနေပြီးတော့ကျွန်တော်စီကိုတရားဝင်စာတင်တယ်ကျွန်တော်ကလည်းပဲသူ့ကိုလုတ်တဲ့ခွင့်ပေးပါတယ်ဆိုတော့စာနဲ့တရားဝင်ပြန်ပေးရတယ်အပေါ်အောက်ဆက်သွယ်ရေးလမ်းကြောင်းရှိတယ်တဲ့ formal communication မှာအထက်ကအရာရှိကပြောတာရှိတယ်လို့ဆက်သွယ်ရရှိတယ်လို့အောက်ကတပည့်ကလည်းပဲအထက်အရာရှိကိုပြောတာလည်းရှိတယ်တဲ့ Okay, so informal communication, the outcome, the procedure is reliable and it's documented well, like with paper and pen or with the video recording. Everything is planned. It's nothing is something happens accidentally or something not planned. So that's why people maintain a decorum. They talk very politely, very respectfully, and sometimes they also speak confidential matter of the organization. And that's why it becomes slow sometimes because they need to follow proper policy or how to write, how to organize, how to spend money, what is the outcome. So it is like a bureaucratic process. So everything has a technical requirements. အဲ့တော့ကျွန်တော်တရားဝင်ဆက်သွယ်လမ်းကြောင်းဆိုတာကစိတ်ချရတဲ့လမ်းကြောင်းဖြစ်တယ်ပတ်တမှတ်ရတဲ့တင်ထားတဲ့လမ်းကြောင်းဖြစ်တယ်တဲ့အဲ့ဒါကြောင့်မို့တခါလေကျရင်တရားဝင်လမ်းကြောင်းနဲ့ဆက်သွယ်တဲ့အခါမှာတခါလေကျနည်းနည်းအချိန်ကြာတတ်တယ်ဘာဖြစ်လို့အချိန်ကြာလဲဆိုရင်ဥပဒေကဘာပြောထားတယ်လဲဥပဒေကဘာလို့ပိုင်ခွင့်တွေပေးထားတယ်လဲစီမင်းစည်းကမ်းတွေကဘာရှိတယ်ဆိုတာနဲ့ပြန်တိုင်ပြင်ပြီးတော့လောက်ရတဲ့ဟာဖြစ်တဲ့အတွက်တရားဝင်ဆက်သွယ်ခြင်းဟာတခါလေကြာလည်းပဲအချင်းကြံ့ကြာတတ်တာမျိုးလည်းရှိတတ်ပါတယ်ဒါပေမဲ့တေချာတာကတော့သူကတော့စိတ်ချရတယ်ယုံကြည်ရတယ်တရားလဲဝင်တယ်မှတ်တမ်းမှတ်ရလည်းရှိတယ်တဲ့ Let's take an example. Recently, you had a graduation of the university, so everything is the plan, the date, the place, the atmosphere, who will speak first, who will speak second, the agenda of the meeting, the money that will be spent. It is planned ahead of time, so it takes a time-consuming process. Or like in a government tries to organize a program, just like you had Independence Day celebration. On January 4, the general spoke in a place, so everything is planned. So that is part of formal communication. ဟိုမှာကျွန်တော်တို့ပြီးခဲ့တဲ့လာတော့ကကျောင်းစင်ပွဲဟင်းတပင်ခါလာကျင်းပါတယ်
ဒါဆိုလည်းပဲကြိုတင်ပြီးတော့စီစဉ်ထားတယ်ကျောင်းသူကျောင်းသားတွေတရားဝင်ဆက်သွယ်ရတယ်ဘယ်နေ့မှာကျောင်းဆင်းပွဲလုပ်မယ်ဘယ်နေ့ဘယ်နိုင်မှာလာကြပါဘယ်မှာလုပ်မလဲဆိုတာနော်ဘယ်လိုငွေကြေးကုန်ကြမလဲဆိုတာဘယ်နေ့ပြန်မလဲဘယ်မှာအိပ်ရမလဲဘယ်မှာစားရမလဲစားရအားလုံးဘယ်သူကဗီဒီယိုရိုက်မှာဒါတွေအားလုံးကြိုတင်စီစဉ်တဲ့အားလုံးဟာ formal communication ကိုခေါ်တယ်ဟိုမှာဒီမှာဆို formal communication စာ email နဲ့ပို့တယ် email နဲ့စာပို့တယ်ဆိုရင်ဒါတရားဝင်ဆက်သွယ်ရေးချင်းဖြစ်တယ်နောက်တစ်ခါ visa memo မှတ်တမ်းတွေပေါ့နော်မှတ်တမ်းတွေရှိတယ်နံပါတ်ဆို formal 1-to-1 meeting တရားနဲ့တရားချိန်ပြီးတော့တေချာဝမ်းမဲ့ယူပြီးတော့စီဝေးလုပ်တာမျိုးyes ma'am continue Okay, so these are some of the ways to organize formal communication through emails. So like notice, there is a one-to-one meeting, or the person in charge, he will give or she will give a formal presentation, or will hold a formal meeting, or even speak in a public, like there is election, the politician comes to speak to people, or the celebrity or important figure speak to the group of people. So these are some of the way how formal communication happens. ဟိုမှာတရားဝင်လမ်းကြောင်းဆက်သွယ်ခြင်းဆိုတာထဲမှာ number F ကတော့လိပ်စာပါပြတာပေါ့နော်ဒါကျွန်တော်လိပ်စာပါဒါကျွန်တော်တို့အကြောင်းလိပ်စာပါလိပ်စာကိုပေးနိုင်ခြင်းရတယ်တနည်းအားဖြင့်ပြောရင်တော့လူတယောက်ကိုတရားဝင်ဆက်သွယ်ခြင်းလည်းဖြစ်တယ်ပေါ့နော်ဒါကျွန်တော်လိပ်စာပါဒီမှာလာလဲလို့ရတယ်ဒီမှာလာတိုင်းလာတွေ့လို့ရတယ်အဲ့လိုမျိုးပြောတာကဲဆက်စာပါနော်အဲ့လိုခုနဆရာဟယ်လိုဆရာ yes ဆရာအဲ့မှာခုနပြောတဲ့ဟာပါလဲ formal 1-to-1 meeting ဆိုတယောက်တယောက်ဆွေးနွေးတာနောက်ဒီကပါလဲဆရာpresentations ရှင်းပြ presentation ရှင်းပြခြင်းပြီးတော့ meeting ဆွေးနွေးခြင်းဟိုတိုင်ပင်ဆွေးနွေးခြင်းစီဝေးလုပ်ခြင်းပေါ့စီဝေးခြင်းပေါ့စီဝေးဆိုတာလည်းပဲအနည်းဆုံးတော့ချင်းရတာပဲဒီဟိုလာပါဘာကြောင့်ဆွေးနွေးရအောင်တော်တော်စီဝေးဖိတ်တယ်ဆိုရင်ဒါ meeting ပေါ့ formal 1ဟဲ့လက်ဖိတ်တော့လိပ်စာဖိတ်တယ်ပေါ့နော်လက်ဖိတ်တော့ရင်းနဲ့ဆုံးဖိတ်တယ်ဆိုတော့ဒါတော့မဖြစ်နိုင်ဘူးနော် public address public addresses ဆိုတာကလည်းတစ်ခုကပါလဲဆိုတော့နိုင်ငံတော်ဆိုကနေပြီးတော့ like announcement you announce something formally announce တနင်္ဂနွေလုံးကိုတရားဝင်တီးပေးချိန်ရတဲ့ဟာပေါ့ဟိုမှာဘယ်နေ့ရုံးပိတ်ပါတယ်ဘယ်နေ့ဆိုကြပါစို့အကျဉ်းသားတွေကို9000ထုတ်လိုက်ပါတယ်ဘယ်သူတွေလွတ်ပါတယ်အဲ့ဒါသတင်းစာမှာတနင်္ဂနွေလုံးချိန်ရတာမျိုး public addresses ဒါမှမဟုတ်နိုင်ငံတော်သမ္မတက TV ကနေပြီးတော့မင်းခုံပြောတာမျိုးတွေပေါ့အဲ့ဒါမျိုးတွေလည်းဖြစ်နိုင်တယ်ပေါ့နော် Facebook ကနေမင်းခုံပြောတာမျိုးတွေဖြစ်နိုင်တယ်အဲ့ဒါမျိုးကိုလူထုကိုမင်းကြားတဲ့မင်းခုံတွေပေါ့အဲ့ဒါမျိုးကလည်းတရားဝင်ဆက်သွယ်ခြင်းဖြစ်တယ် Let's take an example of public address. So the General of Myanmar announces that the election will be held in 6 months or 2 months, or he will announce formally, okay, the government release 1,000, 2,000, 5,000 people who are jailed. So that's called formal announcement, or something new plan, or he will appear in the television, or he will appear in a public gathering, then he will announce. That's called public address. Yes, I already explained it further. Yes. Okay, good. ဒီနေ့ပြန်ချီပွဲပေးလိုက်ဒီပေါ့ဆရာဦးဝင်းလိုင်ဦးဒီနေ့ပြန်ချီပွဲပေးလိုက်ဒီဆိုရင်ကြေညာချက်တွေဟုတ်တယ်ဒါဆိုရင်တော့ဆရာဟိုဟာလေအခုဖတ်တာပြောသွားတဲ့ဘိုင်းမှာနဲ့ပတ်သက်ပြီးတော့လေ Okay. ကျမတို့ဟိုစာနဲ့ထုတ်ပြန်ခြင်းမဟုတ်တဲ့ပြုလုပ်ခြင်းအခမ်းအနားအကုန်လုံးပေါ့နော်အဲ့ဒါဆိုတရားမဝင်ဘူးပေါ့နော်အဲ့လိုတက်ရောက်တာပေါ့နော်တရားမဝင်ဘူးလို့ပြောချင်တာမဟုတ်ဘူး formal မဖြစ်ဘူး formal မဖြစ်ဘူး informal မှာပြန်လာလိမ့်မယ်လူသိရှင်ကြားလေးလေးဆဆနဲ့လုပ်တဲ့ဟာမျိုးဆိုရင်ကြိုတင်စီစဉ်တယ်ကြိုတင်ပြင်ဆင်ပြီးမှလုပ်တဲ့ဟာဆိုတော့လေးစားမှုလည်းပါတယ်တရားလူသိရှင်ကြားလုပ်တာလည်းပါတယ်လူတွေကိုလေးစားရလည်းရောက်တယ်နောက်ပြီးတော့ထိရောက်မှုလည်းရှိတယ်လူ
လူတိုင်းလည်းပဲလေးစားသမှုပြုတယ်ပေါ့နော်အဲ့တော့အဲ့ဒါမျိုးကို formal communication လို့ခေါ်တာပေါ့ အဲ့ဒါကျတော့ဟိုဟာ ဆရာမရောလာပြီးမှာပါမပြောမဆိုတော့အခုကျွန်တော်သမီးလာစားတယ်ပြောတယ်ဆိုတော့ရှိတာကြွမှာမရှိဘူးဆိုမရှိဘူးပြောလိုက်အောင်ဒါပေမဲ့သမီးလာစားမယ်ဆရာမရောလို့ကြိုတင်ပြောထားရင်တော့ဆရာမကလာမယ်အဲ့တဲ့ကြိုတင်ကျွန်တော်ကိုလေးစားတဲ့နဲ့ကြိုတင်ပြောတဲ့အတွက်ကျွန်မလည်းကြိုတင်ပြင်ဆင်ရမယ်ဆိုတော့နှစ်ဖက်တုံ့ပြန်မှုကလေးစားရရှိတာပေါ့နော်တရားဥပဒေရဘောင်ဝင်မှုဘောင်မဝင်မှုထက်ဒီလေးစားသမှုပြုမှုကြီးကျယ်ခမ်းနားမှုဂုဏ်သိက္ခာရှိမှုတွေကိုသူကပြောရှင်လာပြီ ဆရာအဲ့ဒါဘာသာပြန်ရင် formal communication ဆိုတာမှန်ကန်တဲ့ဆက်သွယ်ခြင်းပေါ့နော် ဟုတ်တယ်မှန်ကန်သောဆက်သွယ်ခြင်းတနည်းအားဖြင့်ပြောတော့တရားဘောင်ဝင်သောဆက်သွယ်ခြင်းပေါ့ဘောင်ဝင်သောတရားဝင်သောဆက်သွယ်ခြင်းတော့ဒါပေမဲ့တရားဝင်ဆိုတာဥပဒေကတရားဝင်တာပြောတာမဟုတ်တော့တရားဝင်တယ်ဝင်ဥပဒေကိုပြောတာမဟုတ်ဘူးဒိုရီကိုတရားဝင်တီးပေးတာဟုတ်တယ်ဆရာဘောပေါက်တယ် ဥပဒေရကျွန်တော်ပြောနေတာ ဘောဝင်တာပေါ့ဗျာဆောင်ရွက်စာတဲ့အထောက်အထားနဲ့ဆိုဘောဝင်နေတာပေါ့ ဟုတ်တယ် နားလည်ပါပြီ Yes father continue informal ကြရတယ်ဒါလေးမယ် Okay, that's good. Okay, let's now the second part is the informal communication. For example, we are in a class setup. This is a formal communication. Suppose I come to Myanmar, then I happen to see someone in the airport by chance. It is not planned. My student or my friend or my family member. That there's no structure, nothing planned as it is spontaneous. That is called informal communication, and it normally happens between family members or friends or some people know each other. You meet occasionally, or sometimes you say, "Oh, let's have a cup of tea." There's nothing serious matter. But if you say, "Okay, we are going to meet you and me in this place, this date, and we are going to talk about," then that becomes formal. But there is no rules, no nothing as such. It becomes informal. ဘောင်မဝင်တရားဘောင်မဝင်ချင်းပေါ့ဆက်သွယ်ချင်းဆိုတာဗါလဲဆိုတော့ မှန်ကန်တဲ့ဆက်သွယ်ခြင်း ဟာ မှန်ကန်ဆက်သွယ်ခြင်းပေါ့မှန်ကန်သောဆက်သွယ်ခြင်း မမှန်ကန်ပေါ့မမှန်ကန်တော့ဆက်သွယ်ချင်းခေါ်မလားဟောပေါ့ဖြစ်တယ်လို့ဆက်သွယ်ချင်းပေါ့ဖြစ်တယ်လို့ဆက်သွယ်ချင်းဆိုတာတော့ကျွန်တော်လင်းများပြူလာတယ်လင်ကွင်းမှာရောက်လာပြီးတော့မမျော်လင့်ပဲခင်ဗျားတို့တယောက်ကလင်ကွင်းမှာအဲ့ဒါလာကျွန်တော်တွေ့လိုက်တယ်ပေါ့နော်ဖာသာနေကောင်းလားဘယ်မှာတင်းပါလဲကျွန်တော်လိုက်ပို့မယ်ဒါမှကျွန်တော်ညချသမင်းကျွေးမယ်အဲ့ဒါဆို informal ဖြစ်တယ်လို့မချင်းထားပဲနဲ့ကြိုတင်စင်ဆိုင်ရမယ်တွေ့လိုက်တဲ့ချိန်ကျမှလာခဲ့ငါလည်းဖိတ်တယ်မယ်ဒီညကျရင်သမင်းစားလာစားပါအောင်လို့ဖိတ်တာမျိုးက informal communication လို့ခေါ်တယ်တဲ့ Okay. Let's take another example. For example, that I am dating a girl. So I tell the girl, tomorrow I will visit you in your house at 10 o'clock. So because of that, because of the prior information, the family will prepare a lunch, they welcome me. That is formal. But suppose I just happen to go there, there's no plan as just to say hello, hi. That's called informal. So something planned, something not planned, something spontaneous, something that comes, oh, okay, it happened to be. အဲ့တော့ဂျိုဒီစီစဉ်ထားတဲ့ဟာဆိုရင်တော့ဒါ formal ပေါ့နော်ဂျိုဒီစီစဉ်ထားဖို့ကျောင်းတော်ရင်းထဲမှာကိုလည်းကားမောင်းသူလည်းလမ်းရှောင်းလိုက်တယ်ဟေးနေပဲတော့လာခဲ့စားငါကားပေါ်ငါကားနဲ့လိုက်ခဲ့အဲ့ဒါမျိုးငါဆိုင်ကပေါ်လိုက်ခဲ့ကွာဆိုရင်အဲ့ဒါဖြစ်တယ်လို့ဆက်သွယ်ချင်းပေါ့ informal communication လို့ခေါ်ပါတယ်တဲ့ Okay, so the purpose of informal communication is to maintain relationship, just to know what is happening between those two people, or sometimes they may meet frequently, or sometimes just once in a while. Like for example, I want to meet my classmates of college that we graduated 20 years ago. We meet a place in a place that we want all classmates will gather. That becomes formal. For example, I just happen to meet my
classmate in the market or in the bus, on the train, on the flight, or in a meeting of something else. So that's become informal. But if we organize a gathering of our all classmates, that become formal. So the purpose is to maintain relationship, to know each other, what is happening, what things have changed. So that becomes in more of that. So in informal, there may not be anything record, documentation, minutes writing, or something that has to be something has to be recorded or documented. ဒီဖြစ်တယ်လို့ကြုံတယ်လို့ဆက်သွယ်ချင်းဆိုတဲ့အရာကသူ့ရဲ့ရွေးချက်ကတစ်ခုပဲရှိပါတယ်တဲ့ခင်မင်းချင်းနှင်းကိုဆက်ထင်းဖို့လာပါပဲတဲ့တရားနဲ့တရားတည်နေတဲ့ဟာတွေဆက်ပြီးတော့စတည်နေဖို့တရားနဲ့တရားခင်မင်းချင်းနှင်းကိုဆက်လက်ပြီးတော့ထင်းထင်းဖို့ပါပဲတဲ့ဒါမဲ့ဒီဟာတွေကအထောက်အထားမရှိတဲ့အခါကျတော့နှုတ်လုံဖို့လည်းခဲတယ်ကြုံတယ်လို့ပြောလိုက်တယ်ကြုံတယ်လို့ဖြစ်တယ်လို့ပြောလိုက်မိတဲ့အရာကစကားတွေကတစ်ခါကျရင်ဘယ်လိုထင်းရမှမသိရမှမသိပါဆိုစားစားရနဲ့မဟုတ်ပစံနဲ့ပဲကြုံတယ်လို့ပြောရတဲ့ဖြစ်တဲ့အခါကျရင်ယုံကြည်စိတ်ချရမှုနည်းတယ်ပေါ့နော်ယုံကြည်စိတ်ချရမှုနည်းတယ်ကိုကတော့စကားလေးပြောလိုက်ပေမဲ့ तू ကတခြားလူစီမှာလိုက်ပြောတာမျိုးဖြစ်သွားတဲ့အခါကျရင်လှုပ်ရတဲ့အရာတွေကပစံနဲ့လှုပ်လို့မရတော့ဘဲနဲ့အကုန်လုံးထွက်သွားတာမျိုးရှိတယ်တဲ့အဲဒါကြောင့်ရေချက်ကတော့ဒီဖြစ်တယ်လို့ဆက်သွယ်ချင်းဆိုတဲ့အရာတော့ကိုယ့်ရဲ့တငယ်ချင်းကိုဆက်လက်ပြီးတော့ခင်မရင်းနှင်းမှုနေနဲ့ဆက်ထိန်ထားဖို့ဆိုတဲ့အကအဓိကပါပဲတဲ့ Let's take another example. Suppose I run an NGO and I'm the boss. I'm the superior of the NGO. So I want to promote one of my employees to higher position. So I tell him or her, oh, I am going to appoint you as the manager of this work or supervisor. I just tell him or her orally. Then later I give a formal appointment. So when I told him orally, that is informal. But when I give him the formal appointment with the document, that is called formal. So same thing, sometimes it can be formal, sometimes can be informal. Because informal, it is more reliable, it's documented. In informal, it can be less reliable and people don't take sometimes very seriously. So important matters for future sake, it is done formal way, but we also do like also informal. တခါလေကြာတော့လည်းပဲအရေးကြီးတဲ့အရာတွေကိုပဲ informal way နဲ့ပြောတဲ့ဟာလည်းရှိတတ်ပါတယ်တခါကျရင်လည်းအရေးကြီးတဲ့ဟာကိုပဲလဲလဲတိုးပြီးတော့ပြောတာမျိုးတွေတခါကျရင်ရှိတတ်ပါတယ်အဲ့ဒါတွေကတခါကျရင်လည်းပဲပေါက်ကျသွားတာမျိုးတွေလည်းရှိတတ်ပါတယ် Okay, so how does informal communication take place? One way is gossip. People talk outside of the office. Sometimes gossip may be true, it may not be true. And sometimes they may not mention who spoke to whom. So one way is gossip. ဖြစ်တယ်လို့ဆက်သွယ်ချင်းဆိုတဲ့ဟာထဲမှာနံပါတ်1ကတော့အတင်းပြောချင်းဖြစ်တယ်တဲ့တရားကိုခေါ်ပြီးတော့သမီးအကြောင်းကိုအတင်းပြောချင်းဟာလည်းပဲဒါတခြားလူရဲ့အတင်းကိုပြောချင်းဟာလည်းပဲဒါဖြစ်တယ်လို့ဆက်သွယ်ချင်းပေါ့နော်သတင်းဖလှယ်ချင်းဖြစ်တယ်တရားရဲ့အကြောင်းကိုတခြားလူတရားရဲ့အကြောင်းကိုကိုနာလူပြန်ပြောပြတာပေါ့တခြားလူရဲ့အတင်းပြောတာပေါ့နော်ဒါလည်းပဲဆက်သွယ်ချင်းဖြစ်တယ် Let's take an example of gossip. So I am the boss and I have a official vehicle. That official vehicle is supposed to be used only for me. But sometimes I make use of my official vehicle to send my friends or family members to do marketing or do shopping outside the office hour. And my employees, they talk, oh, look at the boss is making use of the official vehicle for personal purpose outside of the official hours. So people talk behind. This is called gossip. အကြံလည်းပဲတ
ထေးအကြောင်းကိုတွေ့လဲဟောလူကြီးကမကောင်းဆုံးပြောတာမျိုးတွေပေါ့နော်တထေးကတော့မတိရှာဘူးသူ့အကြောင်းတွေ့လဲဟောလူကြီးကအတင်းပြောတာမျိုးတချို့အတင်းကြတော့ကောင်းတဲ့အတင်းရှိသလိုတချို့အတင်းတွေကြတော့လည်းမကောင်းတဲ့ဟာတွေရှိတယ်ပေါ့နော်အများစုကတော့အတင်းပြောရဲကွာကောင်းတဲ့ဟာတော့နေတာပေါ့နော်မကောင်းတဲ့ဟာအတင်းပြောကြတာများပါတယ် The next one is single strand communication. It means someone from the organization or an office speaks to someone else. So like secrets or sometimes just expressing sadness. Oh, you know, this is happening in our office with my colleague or my boss. So people try to leak official information to people outside or within the members. For example, I work in a church, so I talk with my classmate about what is happening in my church or in my office, or I speak to my wife or my children or my friend. So sometimes that comes to happen either through telephone or through social media. Also, one way information leaks out about the organization, either good or bad or positive or negative, to people of the company or office or outside who are not connected with it. ဒုတိယတစ်ချက်ကတော့ single strand communication ဆိုတာကတော့ဆက်သွယ်လမ်းကြောင်းတစ်ခုကနေဖြန့်ကျက်ခြင်းပြောရမှာပေါ့နော်အဲ့ဒါဘာလဲဆိုတော့တရင်အချက်လက်တစ်ခုကိုလူတစ်ယောက်ကနေပြီးတော့တခြားလူတစ်ယောက်ပြန်ပြောပြတာမျိုးပေါ့နော်ဥပမာရုံးမှာဆိုရင်တစ်ထေးကတစ်ပည့်တစ်ယောက်ပြောလာတယ်မင်းဒီညနေအားလုံးပြောပွဲရှင်ပဲညစာစားကြမယ်ကျန်လူတွေပြောလိုက်ဆိုပြီးတစ်ထေးကသူ့ရဲ့လူယုံပြောလိုက်ဆိုကြပါဆိုအဲ့လူယုံကနေပြီးတော့တခြားဝန်ထမ်းတွေကိုတယောက်ပြီးတယောက်ပြန်ပြီးလိုက်ပြောတာမျိုးကို single strand communication လို့ခေါ်တယ်တဲ့လူတစ်ယောက်ကနေပြီးတော့ခြားလူတစ်ယောက်ကိုတရင်အချက်လက်တွေကိုလိုက်ဖြန့်တာမျိုးကို single strand communication လို့ခေါ်တယ် The next one is cluster communication, which is connected to the second one. So for example, I spoke to one person. The second person spoke to 2 or 3 people, and those people spoke to another group of people. So it slowly it spreads. So it began with 1 to 1, then it became 1 to 2, then 3, 4, 5, 6. So that's how gossip or information can spread. It begins in a smallest way, like a tree. So you have a tree, then it have many branches. So information can spread that way. So one person can spread to one person, that person will inform or share the information to 2, 3 people, like word of mouth, or even sometimes writing, or through social media. So that's how cluster communication can happen. Number 3ကတော့ cluster communication ဆိုတာကတော့အစဉ်အဆက်ပြန်ကျဲတဲ့ဆက်သွယ်လမ်းကြောင်းပေါ့နော်ပြောချင်တာကတော့လူတယောက်ခါနေပြီးတော့မှ Facebook မှာရေးလိုက်တယ်ဒီညနေငါတို့အမေကြီးထွတ်လာပြီလို့တယောက်ကရေးလိုက်တယ်ဆိုရင်အဲ့ဒီဟာကိုပဲတနင်္ဂနွေလုံးမှာရှိတဲ့လူ5ထောင်နေပြီးတော့သူတို့ရဲ့ Facebook နဲ့ပြန်ရေးသွားကြတယ်အဲ့လူ5ထောင်ရဲ့ပရိသတ်တွေကဆူလိုက်ပြုံလိုက် share တာပေါ့တဲ့အဲ့လိုလား5တော့အဲ့တဲ့ကိုပြန် share ကြတာလားဖြောက်ပြီးတာပေါ့ဟုတ်တယ်အဲ့ဒါအဲ့ဒီသတင်းကိုပဲလူအများစုကတခြားလူအများစုပြန်ပြောပြတယ်အဲ့တော့ဒီနံပါတ်3ကျတော့လူတစုကနေပြီးတော့သတင်းတစ်ခုကိုတခြားလူတစုဖြတ်ပြောပြလိုက်တာမျိုးပေါ့နော်အဲ့လူတစုကဖြတ်ကျတဲ့ဟာကိုတခြားလူအများကြီးကပြန်ပြီးတော့ကြားပြီးတော့ပြန်ပြောလိုက်တာမျိုးကို cluster communication အဆင့်ပေါက်ကွဲတာပေါ့အဆင့်ပြန်ကျဲသွားတာပေါ့အဲ့ဒါကို cluster communication လို့ခေါ်တယ်တဲ့ Okay, then the fourth one is probability chain, means information is being shared or exchanged to anyone without any intention or just for the sake of doing anybody. So it's nothing intentionally, nothing planned as such. So this can happen, and that can also spread very far. It begins in a small, so people can speak like, for example, I spoke something about my wife. My wife will speak to her friends, then those friends will speak to someone else. So it goes on. That's called probability chain.
So there is no accountability, and nobody is will say, how did you come to know about it? Who told you? So they will not mention. Or then sometimes they'll say, oh, don't say this information only just for you, but that person will share to someone else. Normally, probability change ဆိုတာကဖြစ်နိုင်ခြေရှိတဲ့ဂုဏ်ရဲ့ပေါ့နော်ပြောချင်တာကတော့တရင်ချက်တဲ့တစ်ခုကိုဘယ်သူ့မှမရည်ရွယ်ဘူးဘယ်သူ့မှဥတည်ပြီးတော့လောက်တာတော့မဟုတ်ဒါမဲ့တယောက်ကပြောရတယ်အဲ့ဒါကိုတော့ငါဟိုမှာအဲ့လိုပြောတာကြားတယ်တိလားနေရောကြားသလားအဲ့လိုမျိုးပေါ့နော်အဲ့ဒီခါကျတော့ဟိုတယောက်လည်းပဲအေးဟိုနားမှာငါသွားတော့ကအဲ့လိုပြောတာဟိုမှာမနေ့ကတင်တာလုံးပြီးပြက်တယ်ပေါ့ပြီးပြက်တယ်ဆိုတော့ဘာလို့မပြက်တာလဲဒီလိုတိတာဆိုတော့တယောက်ကမင်္ဂလာဈေးမှာချကြတယ်ပေါ့ဟုတ်လားမင်္ဂလာဈေးမှာချကြတယ်မင်္ဂလာဈေးမှာငါမသိပါလားဘယ်နှမှာချတယ်အဲ့လိုတစ်ဆင့်ဘာမှရွေချက်မရှိဘူးဟိုပါပေါ့ကောလာဟာလာပေါ့ကောလာဟာလာမျိုးပုံစံနဲ့ပြောကြဆိုကြတယ်ဒါပေမဲ့ဒီဖို့လည်းခက်တယ်ယုံကြည်စိတ်ချဖို့လည်းခက်တယ်ပေါ့နော်အဲ့ဒါမျိုးကို probability change ဘယ်သူကစပြောတာလဲဆိုတာလည်းပြန်လိုက်ရှာလို့မရတော့မသိဘူးလေဟိုမှာတော့ကလက်ဖိတ်ဆန်ကပြောတာကြားတယ်လို့ပဲအဲ့လိုမျိုးတွေပေါ့နော်တိကျမှုမရှိတဲ့သတင်းအချက်လက်ပေါ့နော်ဆရာဟုတ်တယ် Okay, so we have discussed both formal and informal communication. So this can happen in every society, every community, every office, one way or the other. Sometimes it happens both, sometimes happen more formal communication. It also happens informal communication. ဒီရာဒီကားတဲ့အခုချက်လေးချက်စလုံးကားတဲ့လူဖွဲ့စည်းတိုင်းမှာဖြစ်နိုင်တယ်ပေါ့နော်အိမ်တွေမှာလည်းဖြစ်နိုင်တယ်ရုံးတွေမှာလည်းဖြစ်နိုင်တယ်သာသနာ့ထဲမှာလည်းဖြစ်နိုင်တယ်အဖွဲ့အစည်းလူ2ယောက်ထက်ရှိပြီဆိုတဲ့နေရာတိုင်းမှာဒီဟာဖြစ်နိုင်ပါတယ်တဲ့ဒီလိုမျိုးဖြစ်ကရန်စားဆက်သွယ်ခြင်းပေါ့နော် informal ဆိုတာကပြည့်လို့ဆက်သွယ်ခြင်းဆိုတဲ့အရာကလူ1ယောက်ထက်ပိုတဲ့နေရာတိုင်းမှာနေရာတိုင်းမှာဒီဟာကဖြစ်နိုင်ပါတယ်တဲ့ဖြစ်နေပါတယ်တဲ့ Okay, since we have discussed both, I would request each of the students would tell us any recent example of their work or office or anything. One example from formal, another example of informal. So if someone is interested, just to share the example from both. One formal, one informal. So,အခုနပြောသွားတာအထက်မှာ formal နဲ့ informal ဆိုပြီးနှစ်မျိုးရှိပါတယ်တဲ့ဆိုတော့ကျောင်းသားတွေဖက်က formal နဲ့ informal နဲ့ပတ်သက်ပြီးတော့တွေ့ကြုံလေးတွေဝင်ဖြတ်ပေးကြပါဦးတဲ့ဆရာဆော့ကလိုမှုဘာသာပြန်ပေးမလားကျွန်တော်လည်းနားမယ် Okay, so that will help a kind of students get chance to speak. Yeah, please. ဆရာကျွန်တော်နည်းနည်းယဉ်ကျက်နေလို့ဒီနေ့အဲ့ဒါဟုတ်ပြီ ကဲဝေမျှကြပါအောင်ဘယ်သူဝေမျှမလဲနည်းနည်းဆရာဘာသာပြန်မဲ့လူဖိတ်နေတယ်သမီးကိုဝင်လာခိုင်းထားတယ်အေးကဲသမီးကိုဝင်ပြီးတော့မှသူ့ကိုဘာသာပြန်ခိုင်းလိုက်တော့သူညီတောင်းထားတယ် Yeah, Father, they are going to start 1 minute. Okay, no problem. Okay, no problem. Just for so that they also get chance to speak. Hello. Yes,ပြောပါ
ဟုတ်ကဲ့အညံ့ရင်ပြောလိုက်မယ်နော်ဆရာ regarding the part of the communication formal and informal, for example, for my side, the formal communication, like for example, in my office, and from our country manager officially email announced coming February, end of February, we have to annual review workshop there. She already sent 2 weeks ago. That is one of the formal letter. I think related all the office letter must be formal letter. That is one for myself, one point. And the informal is just our team discuss shall we do the meeting next week, the verbally like the verbally talk in our kitchen room, or and sometimes we have lunch in the outside of our office. We are just talking about you are one of the for example, we are going to plan the partner meeting. So you are one of the responsibility for the meeting host, just like I mean that is the when we out of the informal communication, like we are talk about the in the kitchen room or a break time or like this. That is our informal communication. Yes, that's all. Okay, very good. Yeah, thank you so much. Next of you. Excellent. Very good. Yes. Next one. သမီးရောက်လာ You ပြီ can လား also speak. ရောက်လာပါပြီ Okay. အဲ့ဆိုရင်တော့ဒီမှာအဖေပြောမယ်အဲ့ဒါဘာသာပြင်ပေးလိုက်ပေါ့ဒီ formal communication နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲ့ဒီတော်တော်များများကကျွန်တော်တို့ရဲ့ရုံးဌာနတွေမှာအစိုးရရုံးဌာနတွေမှာတော်တော်လေးကိုအဲ့ဒီအကိုတင်ကြားပြီးတော့မှအဲ့ဒီလိုပဲလုပ်ခိုင်းတယ်လုပ်ငန်းခွင်ထဲမှာတိကျတဲ့အမိတ်ကြော်ညာချက်တွေတိကျတဲ့တရားဝင်စက်ခေါ်မှုတွေဆက်သွယ်ခြင်းတွေနဲ့ပဲလုပ်တယ်ပြီးရင်စာရွက်စာတမ်းအထောက်အထားတွေနဲ့ပဲလုပ်တယ်အဲ့လိုစာရွက်စာတမ်းအထောက်အထားတွေကြောင့်နှစ်ပေါင်းများစွာကြာမြင့်တဲ့အခါမှာလည်းကျွန်တော်တို့ဥမာဆိုရင်မေ့သွားတာကြီးမရှိဘဲနဲ့အထောက်အထားအရာဘယ်တော့မှထုတ်ပြန်ခဲ့တဲ့အမိန့်အရာဒီလိုဒီဥပဒေအရာကျွန်တော်တို့လုပ်ပါတယ်ဆိုတဲ့အရာကိုအထောက်အထားစာရွက်စာတမ်းနဲ့တကွလှုပ်ဆောင်နိုင်တဲ့အတွက်ကြောင့်အောင်မြင်လုပ်ငန်းတော်တော်များများမှာလုပ်ငန်းအောင်မြင်တယ်ပေါ့နော်တတ်မှတ်ထားခြင်းအတွက်ကြောင့်လုပ်ငန်းတွေမှာအောင်မြင်တယ်နောက် informal နဲ့ပတ်သက်ပြီးတော့ကြတော့လေဒီဟိုပါပေါ့လေဥပမာဆိုရင်အတွေ့အကြုံတစ်ခုအရာပေါ့နော်တယောက်နဲ့တယောက်ဆက်သွယ်ပြီးတော့မှအရေးကြီးတယ်ဆိုပြီးတော့ဆက်သွယ်ပြီးတော့ပြဟိုပေါ့လေအလုပ်တစ်ခုကိုအရေးကြီးလုပ်ရတဲ့အခါမှာနောက်ဆုံးတကယ်ကိုအရေးကြီးတဲ့အရာတွေကပါမလာဘူးပေါ့နော်အဲ့လိုတွားပြီးလုပ်တဲ့အခါမှာပါမလာတဲ့အခါကျတော့တေချာပြောရတဲ့ဘာလို့မလုပ်တာလဲဆိုဟိုကောင်ပြောတဲ့အထက်မှာအဲ့ဒါမပါဘူးဟိုကမပါဘူးဟိုလူကပြောတဲ့အထက်မှာဒါမပါလို့တရားတယောက်အငင်းပွားပြီးတော့ပဲနောက်ဆုံးကြတော့အဲ့ဒီအရာကြီးကအလုံးကမအောင်မြင်ဘူးဆိုတာကိုတွေ့ကြုံခဲ့ဘူးတာရှိပါတယ်လို့သမီးအဲ့ဒါလေးပြောလိုက်တော့ Okay, right. very So good. that we're saying Yeah. is that like are you guys talking about the informal communication, right? Yes. Right. My dad was trying to say that when it's come to the government works, right? So like he's been working out in like government employees. So as a government employee, they usually do something like which is very important for them to do it. They usually do with the documents or paperwork, which is really like how can I say they usually like working on the paper first. They make it seriously like they make a contract or Okay, something, correct. right? So that there won't be like any like communication gap or there won't be any like lack of communication. Maybe like if something happened like unexpectedly, right? There is no one to blame if it is not informal, right? If there is no paperwork or if there is no document for that. So they usually like
like they usually have that kind of experience before. If they don't really do it with the document or on paperwork or contract or sign, there will be like lack of communication can happen, and like there is no one to blame, and there will be a lot of problems. That's what he's been trying to say. Right. Thanks. Did you get it, sir? I was just like hop into this group, and I was like, I was really trying to communicate with you guys. So there must be something wrong. If it's like wrong, let me know. I'll talk to my dad again. Hello? Hello? Oh, Okay, that's good. Yeah. Thank you. Thank you so much. The next sorry. one. My connection was really sucky. Sorry. It was really poor. Yes, continue, please. Right. Okay. You get my No point? problem. Okay.